အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိန်းတင်စော်ရဲ့ခொနည်းသားသမီးများအတွက်တစ်ပတ်စာတဲတော်ဘီဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစခွင့်မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်တင်မြဟောစံမြအမြဲနားဆင်နိုင်ရန်အတွက်လည်းပေးတာကခေါင်းလောင်းလေးကိုတစ်ချက်လောက်တော့တီးပေးသွားကြပါခင်ဗျာကျေးဇူးပြုပြီးလိုက်ရန် share လေးလည်းလုပ်ပေးကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာအလုံးတော့ကျွန်တော်တို့ရဲ့ channel ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်အပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာအကယ်ကူးဆက်လက်ပြီးတော့ဆရာကြီးဟိန်းနေစော်ရဲ့ဟောသရံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာကျွန်တော်တို့အားလုံးမင်္ဂလာပါကျွန်တော်28ရက်2လ2023ကနေပြီးတော့24ရက်2လ2023အထိတပတ်တာကာလမှာတွေ့ကြရမယ့်ကံကြမ္မာဆိုးကောင်းများတွင်ဒုက္ခကျယ်ပွင့်ကျေတော့နမိတ်ဖတ်ကြားပေးခဲ့တာဖြစ်ပါပေးမှာဖြစ်ပါလေနော်ပထမဆုံးတနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တို့တဲတော်စပြီးတော့ခြူပါပြီနော်တနင်္ဂနွေသားသမီးတွေအတွက်တဲတော်က9ချက်5 6 9အဲ့နံပါတ်1ကတနင်္ဂနွေသားသမီးတွေအတွက်အလုတ်ကင်နဲ့ပတ်သက်တဲ့နမိတ်ပေါ့နော်ကျယ်ပွင့်ကိုးပွင့်ဆိုတဲ့နမိတ်ကြပါတယ်ကျယ်ပွင့်ကိုးပွင့်ဆိုတော့နမိတ်ကအင်္ဂရမကံစားတာကောင်းတဲ့နမိတ်ဖြစ်ပါတယ်ကျယ်ပွင့်ကိုးပွင့်အဲ့ဒါကိုကျွန်တော်တို့ရဲ့အဘမင်းသိန်းကကျယ်ပွင့်ဧကရီလို့နာမည်ပေးထားတာပေါ့နော်အဲ့တော့တနင်္ဂနွေသားသမီးတွေကဒီကလာမှာအလုတ်ကင်နဲ့ပတ်သက်ပြီးတော့ကံစားတာကောင်းမယ်အလုတ်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာမယ်အလုတ်ကိစ္စနဲ့ပတ်သက်ပြီးတော့ပျော်ရွှင်ရမယ်အော်ရဝေးရအလုတ်ကင်နဲ့ပတ်သက်ပြီးတော့အဆက်အသွယ်ရတာတို့သတင်းကောင်းကြားတာတို့နောက်အလားမျိုးလေးတွေကြုံရတတ်ပါတော့အလုတ်နဲ့ပတ်သက်ပြီးတော့ကြံစားတာကောင်းသောအချိန်ကာလဖြစ်ပါတယ်အလုတ်နဲ့ပတ်သက်ပြီးတော့တဲ့အင်မတန်မှကြံစားတာကောင်းတဲ့အချိန်ကာလဖြစ်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေခြင်းဖြစ်မယ်အလောက်ကင်မှာယာတုတိုးခြင်းတို့လသာတိုးခြင်းတို့နေရာကောင်းရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အလောက်အပြောင်းရွှေ့နဲ့ပတ်သက်ပြီးတော့စူးစမ်းအားထုတ်နေတဲ့တနင်္ဂနွေသားသမီးတွေအတွက်ဒီကာလသည်အင်မတန်မှသတင်းကောင်းကြားရပြီးတော့စိတ်ချမ်းသာဝမ်းမြောက်ရဖို့ရှိပါတယ်။အဲတော့တနင်္ဂနွေသားသမီးတွေရဲ့ကံတာတာမှာအလောက်ကင်နဲ့ပတ်သက်ပြီးတော့ကံတာတာကောင်းတဲ့အချိန်ကာလဖြစ်တဲ့အတွက်ဒီကာလမှာကျွန်တော်တို့အလုတ်လုပ်ငန်းသစ်စတာတွေပါလေလုပ်တင်ပါလေအလုတ်ကိုင်းနေအစ်စ်စတင်ရတတ်တယ်ဒါနော်တော့ကိုပိုင်စီးပွားရေးလုပ်ငန်းတွေလုပ်မယ်ဆိုရင်လည်းအင်မတန်မှကောင်းတဲ့အချိန်ကာလမျိုးဖြစ်တတ်ပါလေအဓိကတော့အဝတ်အထည်လေးပတ်သက်တဲ့လုပ်ငန်းတွေမှာအောင်မြင်မှုရတတ်ပါလေနောက်တနင်္ဂနွေသားသမီးတွေအတွက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ငြိမ်ရတတ်တဲ့အချိန်ကာလဖြစ်ပါလေဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ပူပန်ရခြင်းဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ငြိမ်ရခြင်းအဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့အင်မတန်မှစိတ်ကုံတရားညှင်းငွေ့တရားအဖြစ်ပြက်လေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါလေလူမှုရေးနဲ့ပတ်သက်ရင်တော့ကံတာတာကောင်းပါလေလူမှုရေးအတိုက်ခိုက်တွေမရှိဘူးလူမှုရေးနဲ့ပတ်သက်ပြီးတော့အနောက်ချက်တွေကင်းတယ်လူချစ်လူကင်များတယ်ပေါင်းတင်ဆက်ဆံရေးတွေအဆင်ပြေတယ်လူအများကြီးချစ်ကင်မှုလေးစားခြင်းတန်ဖိုးထားခြင်းတွေကိုရတတ်တဲ့အချိန်ကာလဖြစ်ပါလေနောက်ငွေချင်းနဲ့ပတ်သက်ပြီးတော့ကံကြမ္မာမှာကြတော့ငွေကြေးကိုအကြောင်းပြုပြီးတော့စကားများရခြင်းတွေကြုံတွေ့ရတတ်တယ်။ငွေကြေးနဲ့ပတ်သက်ပြီးတော့နော်။ကြောက်နေတဲ့အခြေအနေလေးတွေဖြစ်တတ်တယ်။ကြောက်နေတဲ့အောင်ငင်းရခုံရအဲ့လိုမျိုးလေးတွေဖြစ်တတ်တယ်။အဲ့တော့ပတ်စံချီတာတွေ၊ငှားတာတွေ၊အာမခံတဲ့ကိစ္စတွေဆိုရင်တော့နည်းနည်းလေးသတိထားသင့်တယ်။နောက်ကျမ်းမာရေး။ကျမ်းမာရေးကတော့ရှင်ပြန်ထားမြောက်။ရှင်ပြန်ထားမြောက်ဆိုတာတရားနေပြန်ရှင်းတဲ့နိမိတ်ပါနော်။အဲ့တော့ကျမ်းမာရေးအညံ့တွေအခိုက်တွေတည်တည်မှမှမရှိဘူး။နောက်ထူးထူးခြားခြားပြီးတော့ခံစားနေရတဲ့ယောဂါတွေဝေဒနာတွေကနေပြီးတော့အမြန်ဆုံးတက်တာပြောက်ကင်းပြီးတော့ကျန်းမာရေးတွေပြန်ကောင်းလာဖို့အခြေအနေမျိုးတွေရှိပါတယ်နော်။နောက်ပညာရေးနဲ့ပတ်သက်ရင်တော့အောင်မြင်မယ်ပေါ့။ပညာရေးကံတာတာကောင်းတယ်။တောင်းမပြေဖို့ကိစ္စအကျိုးသားနေတဲ့တင်းငွေသားသမီးတွေသင်တန်းကိစ္စအတွက်ကျိုးသားနေတဲ့တင်းငွေသားသမီးတွေဆိုရင်ထူးထူးခြားခြားကံတာတာကောင်းခြင်းအောင်မြင်မှုရခြင်းကြုံရတတ်ပါ။အခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့ကျဲပွင့်6ပွင့်ကျဲပွင့်6ပွင့်ဆိုတာပေးဝေတာပေါ့နော်ပေးဝေခြင်း။ဘာကြောင့်မလို့အခြေအနေပတ်သက်ရင်ကန္တရာကောင်းမယ်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကန္တရာကောင်းမယ်အဲ့တော့ကိုယ့်ချစ်သူကိုကြီးအထောက်ပံ့နေရတတ်တယ်အားကိုးရတဲ့ချစ်သူကြောင့်စိတ်ချမ်းသာပျော်ရွှင်ရတတ်တယ်ဒါကိုယ့်အိမ်တော်ဘက်ကကိုယ့်ဘက်မှာနားလည်မှုရှိတယ်နားလည်မှုရှိတယ်အချိန်ကာလဖြစ်တယ်နောက်မိသားစုကိုကောင်းမွန်စွာလုပ်ကိုင်ပြုမှုနိုင်တဲ့အချိန်ကာလဖြစ်ပါတယ်
အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ကန်တာတာဒီအညာခိုင်နေပါအဓိကကငွေကြေးကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်စကားပြောဆိုရတာမျိုးတွေတွေ့ရတတ်တယ်နောက်တစ်ခုကမိသားစုဆွေမျိုးသားချင်းတွေရဲ့လောက်ွက်တွေပေါ့နော်တချို့ကိစ္စတွေကိုအကြောင်းပြုပြီးတော့ပူပင်ရတာတားတို့စိတ်ညစ်ရတာတို့အဲ့လိုမျိုးတွေတွေကြုံရတတ်ပါတယ်အဲ့တော့ဒီကလာမှာတနင်္ဂနွေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အရာကတော့နီညိုရောင်နဲ့အနီရောင်အနီရောင်နဲ့နီညိုရောင်နဲ့ကောင်းပါနောက်ထီတို့တာတွေကံသမဲတို့တာတွေကိုဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်3စာ1စုံ1စာ3စုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအင်္ဂါနံနဲ့ပတ်သက်တဲ့ပန်းအစားအသောက်3စောင်းအတိနံပေါ့အင်္ဂါနံဆိုတော့စပယ်ပန်းတွေပါလေရပါတယ်ဇော်စိမ့်တွေပါလေရပါတယ်နောက်အစားအသောက်ဆိုရင်စမူစာတို့စီတမင်းတို့ဇီးသီးတို့ဇီးယိုတို့ဇီးတုတ်တို့ပေါ့နော်တခုမဟုတ်တခုကတ်လူပူဇော်ပြီးတော့ဆုတောင်းပါတနင်္ဂနွေသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတာတာအညံ့ခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်အခုတကားဆလန္ဒဆရာမကတော့တနင်္ဂနွေသားသမီးများအတွက်ဟောဆန်ကြီးပဲဖြစ်ပါခင်ဗျာပြီးတော့တနင်္ဂနွေသားသမီးတွေအတွက်တေရနမိတ်ဖတ်ကြားပေးတော့မှာဖြစ်ပါတယ်တနင်္ဂနွေသားသမီးများ16ရက်2023ကနေပြီးတော့24ရက်2023ဒီတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေပွင့်တေရနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်အဲ့လိုပဲတနင်္လာသားသမီးတွေအတွက်လည်းကျွန်တော်တို့တဲရော့ကတ်ခုနှစ်ကတ်ပေါ့နော်ခုနှစ်ကတ်ချပါပြီတနင်္လာသားသမီးတွေအတွက်တဲရော့ကတ်ခုနှစ်ကတ်နံပါတ်1ကတနင်္လာသားသမီးတွေရဲ့အလုတ်ကန်အကြံစီတွေနဲ့ပတ်သက်တဲ့နမိတ်ကကြတော့ဓာလူလင်ဆိုတဲ့နမိတ်ကြပါတယ်ဓာလူလင်နမိတ်ဆိုတော့မုံတိုင်းတိုက်နေတဲ့အဲ့မှာသူကဟိုဓာနဲ့လွင့်အစင်မသွားအောင်ဖမ်းမပြတ်အောင်ပေါ့နော်ကိုကိုကိုကာကွယ်ရတဲ့ကံကြမ္မာနမိတ်ကြပါတယ်။ဒါကြောင့်တနင်္လာသားသမီးတွေကဒီကာလမှာအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အလုတ်မှာအခက်အခဲလေးတွေကြုံရတတ်တယ်။အာကြားကံရမယ့်အချိန်ကာလလို့ပြောမယ်ဆိုရင်တော့မှန်ပါတယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့တနင်္လာသားသမီးတွေဆိုရင်ဒီကာလမှာအရင်မပြုတ်အောင်ပေါ့။အဲလုပ်ငန်းတွေမပြတ်သွားအောင်အားကြိုးမှန်တဲ့ရုန်းကန်နေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။လက်ရှိလုပ်နေတဲ့အလုတ်တွေနဲ့ပတ်သက်ပြီးတော့အနေအခက်အခဲလေးတွေကြုံရတတ်တယ်။အဆင်မပြေမှုလေးတွေကြုံရတတ်တယ်။ဒါကြောင့်မလို့ဒီကလာမှာတင်းလာသားသမီးတွေကဒီအချိန်မှာအာဘာလို့လဲဆိုတော့ဇွဲလုံးလာဝရိယကိုပဲအပေါ်ပြုတင်ပါတယ်နော်ဇွဲလုံးလာဝရိယဇွဲကောင်းကောင်းနဲ့ကြိုးစားပါနော်ကြုံတွေ့ရတဲ့အခက်အခဲတွေကိုတင်းလာသားသမီးတွေကကြံ့ကြံ့ခိုင်ခဲ့စိတ်ဇွဲတတ်တည်ရှိခြင်းနဲ့အနိုင်ယူရမယ့်အချိန်ကာလဖြစ်ပါတယ်အဲ့တော့အလုတ်ကံအပြောင်းအကျွေးလုပ်ဖို့ကြိုးစားနေတဲ့တင်းလာသားသမီးတွေဆိုရင်မလုတ်တင်သေးဘူးလို့တော့ပြောမှာဖြစ်ပါတယ်အဲ့တော့ဒီအချိန်မှာတင်းလာသားသမီးတွေရဲ့စီးပွားရေးတနင်္လာသားသမီးတွေရအလုတ်ကန်နဲ့ပတ်သက်အငိမ့်ငိမ့်နေသင့်တဲ့အချိန်ကလာဖြစ်ပါတယ်ငိမ့်ငိမ့်လေးနေပါအလုတ်လည်းမပြောင်းနေအောင်အလုတ်လည်းမရွှေ့နေအောင်အလုတ်လည်းမထွက်နေအောင်အလုတ်ထွက်တာပြောင်းတာကျွေးတာတွေလည်းမကောင်းသေးဘူးအကိုပိုင်စီပွားရေးကူမှစလုံးမဲ့လူတွေဆိုရင်လည်းပဲနည်းနည်းလေးအချိန်နည်းနည်းယူပြီးတော့ပို့ပြီးတော့ perfect ဖြစ်အောင်ပေါ့နော်ပို့ပြီးတော့ပြည့်စုံအောင်ပြင်ဆင်သင့်တဲ့အချိန်ကလာဖြစ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းနဲ့ပတ်သက်တဲ့အကြောင်းတရားကြတော့ဒီနေ့တော့တဲ့မှာဆွေမျိုးသားချင်းတွေငွေကုန်ကြည့်ကြများတတ်ပါတယ်ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ပတ်စံကုန်တာဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ငွေကုန်ကြီးကြများတာမျိုးတွေကြုံရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့အတိုက်အခိုက်ကင်းခြင်းအနောက်ရက်ကင်းခြင်းလူချစ်လူကင်များခြင်းပေါင်းတင်ဆက်ဆံရေးတွေအဆင်ပြေခြင်းတွေဖြစ်ပါလိမ့်။ငွေကြေးနဲ့ပတ်သက်တဲ့ကံတာရာမှာတော့တင်းလာသားသမီးတွေရဲ့ငွေကံကဘယ်လိုကျလဲဆိုတော့ပတ်စံတွေဘလောက်ပဲထွက်နေထွက်နေပတ်စံတွေဘလောက်ပဲကုန်နေကုန်နေပြန်ပြီးတော့ဝင်လာတတ်တဲ့အချိန်ကလေးဖြစ်ပါတယ်။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်စိတ်ချမ်းသာရမယ်။ငွေကြေးနဲ့ပတ်သက်ပြီးတော့ကံတာတာအရန်ကောင်းတယ်ရစရာကြီးတာတွေရပြီးတော့ပေးစရာကြီးတာတွေပေးနိုင်မယ်ငွေကြေးလက်ဝင်ခြင်းလက်ဆွင့်ခြင်းတွေကြုံမယ်အဲ့တော့တင်းနာသားသမီးတွေရဲ့ငွေကံရဆိုရင်တော့ပတ်စံတွေဘလောက်ရရအဲဘလောက်ကုန်ကုန်ဘလောက်ထွက်နေထွက်နေပြန်ပြီးတော့ဝင်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်ကျမရေးနဲ့ပတ်သက်ပြီးတော့စိုးစိုးရွားရွားအညံ့အခိုက်မရှိဘူးကျန်းကျန်းမာမာရှိမယ်ခံစားနေရတဲ့ယောဂဝေဒနာတွေဆိုရင်တက်တာချင်းကျန်းမာခြင်းပျောက်ကင်းခြင်းတွေကြုံမဲ့အချိန်ကာလဖြစ်ပါတယ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အနည်းငယ်နောင်ငယ်မှုစံကြမှုဖြစ်တတ်ပါတယ်အဲ့ဒါတော့မိသားစုတွေကိုပြန်ပြီးတော့ငဲ့တဲ့အတွက်ပြန်ငဲ့နေရလို့เนาะပြင်ကကိုတက်မယ်လို့ညီရွယ်ထားတဲ့သင်တန်းတွေကိုတက်မယ်လို့စိတ်ကူးထားတဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအနည်းငယ်ထင်ကောက်စံကြခြင်းလေးတွေကြုံတွေ့ရတတ်ပါတယ်နောက်ခြေရင်းတော်ရင်းနဲ့ပတ်သက်တဲ့ကံစားရမှာကြတော့ဓာရှစ်လက်နမိတ်ပေါ့เนาะဓာရှစ်လက်နမိတ်ဆိုတော့လူတစ်ယောက်ကိုကျိုးနေเนาะချီနောင်ထားတယ်နောက်မှဓာတွေရန်ထားတဲ့နမိတ်ဖြစ်ပါတယ်နမိတ်ကတော့နည်းနည်းလေးညံ့ပါတယ်ဒါကြောင့်တနင်္လာသားသမီးတွေရဲ့အခြေအနေပတ်သက်ရင်ဒီချိန်မှာဘာလို့လို့လောက်အောင်မှမသိဖြစ်သွားတတ်ပါတယ်။ယုတ်ဒီရဲ့မမျော်လင့်မဲနဲ့အခြေအနေအောင်ရည်မှာအဆင်မပြေဖြစ်သွားတတ်ပါတယ်။ယုတ်ဒီရဲ့မမျော်လင့်မဲနဲ့လမ်းပျောက်သလိုဖြစ်သွားတတ်ပါတယ်။ဥတီကျဲမဲ့သလိုဖြစ်တတ်ပါတယ်။
ဒါကြောင့်အခြေအနေနဲ့ပတ်သက်တဲ့ကံတရာအိနှောင်းနဲ့ပတ်သက်တဲ့ကံတရာမှာကြတော့စိတ်မောလူမောဆိုတဲ့အခြေအနေမျိုးတွေကြုံတွေ့ရတတ်ပါလေ။အဲတော့ဒိဋ္ဌနာသာသမိတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အယောင်ကတော့အစိမ်းရောင်ရဲ့အဖြူရောင်ရဲ့ကောင်းပါတယ်။နောက်တီတို့တာတွေနော်ကံစားမဲ့တို့တာတွေဝါသနာပါတဲ့တင်းတင်းလာသာသမိတွေဆိုရင်လေးစာနှစ်စုံတော့နှစ်စာလေးစုံတော့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းရွက်လာပန်းတို့ဝါညွန့်တို့အစားအသောက်တွေဆိုရင်လည်းလက်ဖက်ရည်လက်ဖက်တုပ်ကတ်လူပူဆိုပြီးတော့စုတောင်းမှာအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာစန္ဒရရှိသွားစေမှာဖြစ်ပါတယ်နော်အခုတကားဆက်လက်နာစီယာမှာကတော့အင်္ဂါသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ဆက်လက်ပြီးတော့ကျွန်တော်အင်္ဂါသာသမီများ16ရက်2023ကနေ24ရက်2023အထိတပတ်တာကာလမှာတွေ့ကြုံမဲ့ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကျေပွင်တေရောနမိတ်ဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်နော်တင်္ဂါသာသမီတွေအတွက်ကျွန်တော်တေရောက9ကတ်နံပါတ်1ကအင်္ဂါသာသမီတွေရအလုတ်ကိုင်ပေါ့နော်အလုတ်ကိုင်နဲ့ပတ်သက်ရင်တော့ Queen ကဘယင်မနမိတ်ပေါ့နော်ဒုတ်ဘယင်မဆိုတဲ့နမိတ်ကြပါတယ်ဒီနမိတ်ကကြတော့အလုတ်ကိုင်နဲ့ပတ်သက်ပြီးတော့ကံသာတာကောင်းတယ်အလုတ်တဲ့အကိုင်တစ်တွေပေါ်တတ်တယ်ကိုယ်ပိုင်စည်းဝါးရေးလုပ်ငန်းတွေအင်္ဂါသာသမီတွေဟာစတင်ရတတ်တယ်။နောက်အလုံမှာယာတုတို့ချင်းတို့၊နတ်သာတို့ချင်းတို့နေရာကောင်းရာချင်းတွေကြုံတွေ့ရတတ်တယ်။ကိုယ်လက်ရှိလုပ်ကင်နေတဲ့အလုပ်ထဲမှာတစ္ဆာရှိတဲ့လက်အောက်ငယ်သားဝန်ထမ်းအကြောင်းပြုပြီးတော့လုပ်ငန်းတောင်တာတွေမှာထင်ထားတာတွေပို့ပြီးတော့တိုးတက်ခြင်းတွေအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီနမိတ်ကကြတော့အင်မတန်ကောင်းတဲ့နမိတ်ဖြစ်တဲ့အတွက်အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ကြိုးစားအားထုတ်နေတဲ့အင်္ဂါသာသမီတွေရဲ့အလုပ်ကိုင်းတွေအကျံစီတွေဆိုရင်တိတိတသာအောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့လှုပ်ဆောင်ရမယ့်ကိစ္စတွေမှာဆိုရင်တွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကြတယ်။တွဲလောင်းဆွဲခံရသူဆိုတဲ့နမိတ်ကထင်းငေါ်တာလို့ကြံ့ကြာတာလို့ကြုံမှတ်တတ်ပါတယ်။အဲတော့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စဆိုရင်အမွေကိစ္စလို့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်အင်မတန်မှအဆင်မပြေဖြစ်တတ်တဲ့စိတ်မောလူမောအနှဲငယ်ဖြစ်ရတတ်ပါတယ်။လူမှုရေးနဲ့ပတ်သက်ရင်တော့အင်္ဂါသာသမီတွေကကမ္ဘာလောကနမိတ်ကြတဲ့အတွက်အတိုက်အခိုက်တွေအနှောက်အယှက်တွေရန်နေပြဿနာတွေကြီးကြီးမားမားမကြုံနိုင်ပါဘူးငွေကြေးနဲ့ပတ်သက်ရင်တော့ justice justice ဆိုတော့တယောက်နဲ့တယောက်ငွေကြေးကိစ္စတွေကိုအကြောင်းပြုပြီးအနှဲငယ်ရှင်းလင်းရတာမျိုးတွေကြုံရတတ်တယ်သို့တော့အောင်မြင်မှုရမယ့်ကံကြမ္မာမျိုးရှိပါတယ်ပတ်သက်ကိစ္စကိုအကြောင်းပြုပြီးတယောက်နဲ့တယောက်ပြောရဆိုရရှင်းရလင်းရအဲ့လိုအခြေအနေမျိုးလေးတွေတော့ကြုံရတတ်တယ်ဒါပေမဲ့အောင်မြင်သွားမယ့်အခြေအနေမျိုးရှိပါတယ်ကံကောင်းသွားမယ့်အခြေအနေမျိုးရှိပါတယ်နောက်တစ်ခုကကျမ်းပါရေးကျမ်းပါရေးနဲ့ပတ်သက်ရင်တော့ကံသာတာကောင်းပါတယ်အဲ့တော့အင်္ဂါသာသမီတွေရဲ့ကျန်းမာရေးအတွက်ဆိုရင်တော့အယံကြီးစိုးစိုးရွားရွားအညံခိုင်ကြီးကြီးမားမားမရှိပါဘူး။နောက်တစ်ခုကပညာရေးနဲ့ပတ်သက်တဲ့နမိတ်မှာဆိုရင်တော့ဧကရီဧကရီဆိုဘယင်မနမိတ်ဖြစ်တဲ့အတွက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြကံကောင်းခြင်းအောင်မြင်ခြင်းတွေရတတ်တဲ့ကြုံတတ်တဲ့အချိန်ကာလဖြစ်ပါတယ်။အခြေရေးအင်တော်ရေးနဲ့ပတ်သက်တဲ့ကံတာမှာကြတော့ကျဲပွင့်လူလင်ဆိုတဲ့နမိတ်ပါ။ဒီနမိတ်ကလည်းအင်မတန်မှကောင်းမွန်သောကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့အင်္ဂါသာသမီတွေအခြေရေးဆိုရင်တော့ကံကောင်းတာပေါ့နော်။သတင်းကောင်းကြားရတတ်တယ်။စိတ်သူနဲ့စုံစည်းရတတ်တယ်။စိတ်သူရှိရာအယတ်ဒေတာကိုခရင်လိုက်ပါရတတ်တယ်။အိမ်ဆောင်တွေအိမ်ဆောင်တွေဆိုရင်လည်းပဲကိုယ့်ရဲ့အမျိုးသားကအောင်မြင်မှုတွေနဲ့အတူကိုယ့်စီကိုပြန်လဲပြီးတော့ရောက်ရှိလာတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အခြေရေးအိမ်တော်ရေးနဲ့ပတ်သက်ရင်လည်းအင်္ဂါသာသမီတွေအတွက်ကောင်းတယ်လို့ပြောရမှာဖြစ်ပါတယ်။အင်္ဂါသာသမီးတွေသတိထားမယ့်ကိစ္စကနှစ်ခုပေါ့နော်တစ်ခုကတော့သွေးမျိုးသားချင်းနဲ့ပတ်သက်တဲ့လှုပ်ဆောင်တဲ့ကိစ္စရဲ့နံပါတ်1နံပါတ်2ကငွေကြေးကိစ္စကိုအကြောင်းပြုပြီးတော့ပြဿနာပြောရဆိုရရှင်းရလင်းရကြုံရတတ်တယ်အင်္ဂါကြီးဆိုတော့အင်္ဂါသာသမီးတွေတော့ကျွန်တော်အကျိုးပေးတယ်ကံကောင်းစေတဲ့အကြောင်းကတော့အဝါရောင်နဲ့နီညိုရောင်နဲ့ကောင်းပါတယ်အဝါရောင်တို့နီညိုရောင်တို့ကောင်းတယ်နောက်ထီတို့တာတွေကံစမ်းမဲ့တို့တာတွေကိုဝါသနာပါတဲ့အင်္ဂါသာသမီးတွေဆိုရင်တော့ငါးစာ3စုံတို့3စာ5စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါရသော်ပြချင်းကိုရောမြတ်ကြီးကိုကြာသာပရိနိဗ္ဗာန်နဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသုံးဆောင်တွေကျက်လူပူသောပြီးတော့သူတော်မှာအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်ခုတစ်ခါဆက်လက်နာဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓသာသမီတွေအတွက်တေရောက9ကတ်3 4 5 6 9ကတ်ဖြစ်ပါတယ်နော်ဗုဒ္ဓသာသမီတွေရဲ့ကံတော်တာမှာဘလို့ဖြစ်မလဲပေါ့
နေဒီယပိစေရောဒီဇရောကနာရုဘီနောညမညာနေဒီယပိစေနာပိစေနံပါတ်1ကဗုဒ္ဓဥဒသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့တေရောနမိတ်အလောက်ကိုင်းနဲ့ပတ်သက်တဲ့တေရောနမိတ်ကဘာနမိတ်ကြလဲဆိုတော့ဒီမှာအောင်မြင်မှုပန်းကုန်းကိုဆွတ်ယူရရှိတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်အောင်မြင်မှုပန်းကုန်းကိုဆွတ်ယူတဲ့ကံတရာနမိတ်ဖြစ်တဲ့အတွက်ဗုဒ္ဓဥဒသမီးတွေရာအလောက်မရှိအကိုင်းမရှိအလုတ်တွေရန်နာထားရကနေပြီးတော့ရုပ်တရက်မမျော်လင့်မဲ့နဲ့အလုတ်တွေပြန်လည်ပြီးတော့ပေါ်ပေါက်လာတတ်ပါလေအလုတ်ကိစ္စကိုအကြောင်းပြုပြီးတော့ခီးသွားရခြင်းတွေဂျုံတွေ့ရတတ်ပါလေနိုင်ငံခြားခီးတွေပြည်ပခီးတွေเนาะနိုင်ငံခြားကိုအလုတ်လုတ်ဖို့သွားဖို့လာဖို့အတွက်ကြိုးစားအားထုတ်နေတဲ့ဗုဒ္ဓဘုရားသမီးတွေကန္တရာကောင်းတတ်ပါလုံးဝသူတို့ကတော့ဗုဒ္ဓဘုရားသမီးတွေရဲ့အလုတ်နဲ့ပတ်သက်တဲ့ကန္တရာကတော့အထူးခြားမှုရှိပါတယ်အဲ့ဒါဘာထူးခြားတာလဲဆိုတော့လုံးဝကိုအလုတ်တွေပြတ်နေရတာနေအလုတ်တွေချက်ချင်းပြန်ကောင်းလာတတ်တယ်နောက်အလုတ်တွေရက်နေရာကနေပြီးတော့အလုတ်တွေပြန်ပြီးတော့ကောင်းမွန်လာတဲ့အချိန်တွေဖြစ်ပါတယ်။နောက်အဓိကတော့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေအပြောင်းအလဲနဲ့ပတ်သက်ပြီးတော့စူးစမ်းအထောက်နေတဲ့ကိစ္စမျိုးတွေနောက်တစ်ခုကကိုယ်ပိုင်သီးပွားရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ထွန်းလင်းတောက်ပဖို့အတွက်စူးစမ်းအထောက်နေတဲ့ဗုဒ္ဓဘုရားသမီးတွေအတွက်အထူးအဖြစ်ကံတရာကောင်းခြင်းတွေရှိပါတယ်။ဒါမှလို့ဗုဒ္ဓဘုရားသမီးတွေအားတဲ့ဒီချိန်မှာအလုံးမရှိတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်စိတ်ညစ်မနေဘဲနဲ့စိတ်ဓာတ်မကြပါနဲ့အိမ်မှာပဲကပ်မနေဘဲနဲ့အလုတ်ကိုင်းခွင့်ရေးခွင့်လန်းတွေကိုစူးစမ်းပြီးတော့ရှာဖွေတင်ပါတယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့လှုပ်ဆောင်တာတဲ့ငွေပေးငွေယူအမွေကိစ္စတွေအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။မိတ်ဆွေအသစ်တွေအပေါင်းအသင်းတွေတငယ်ချင်းအသစ်တွေဗုဒ္ဓဘုရားသမီးတွေရတတ်တဲ့အကျိုးလဲပေးတတ်ပါလေ။ငွေကြေးနဲ့ပတ်သက်ပြီးတော့ဆုံးရှုံးသွားတတ်တဲ့နစ်မြုပ်သွားတတ်တဲ့ငွေကြေးကိုအကြောင်းပြုပြီးတော့ပူပန်သောကရောက်ရတတ်တယ်။ဒါကြောင့်ဗုဒ္ဓဘုရားသမီးတွေကဒီကာလမှာပတ်စံချီးတာငားတာအာမခံတာလုံးဝမလုပ်သင့်တဲ့အချိန်ကာလဖြစ်ပါတယ်။မသေးသာမရေရာတဲ့အနေအထားတွေမှာစွန့်စားပြီးတော့လုပ်ကိုင်ပြီးတော့အရှုံးများတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကျမရင်းနဲ့ပတ်သက်ရင်တော့ကောင်းသောအပြောင်းလဲတွေဖြစ်မယ်ခံစားနေရတဲ့ယောဂဝေဒနာတွေတက်တာပျောက်ကင်းရခြင်းတွေကြုံရတတ်ပါတယ်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စစာမှုဝတ်ဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဗုဒ္ဓဘုရားသမီးတွေအတွက်အဖက်ဖက်ကနေပြီးတော့အခက်အခဲတွေကြားရတဲ့ကြိုးစားလှုပ်ဆောင်အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်ချောချောမမောမဖြစ်တတ်ပါဘူးနောက်ဗုဒ္ဓဘုရားသမီးတွေရဲ့အခြေအနေနဲ့ပတ်သက်တဲ့ကံတော်မှာကြတော့ရွှေကလပ်ကိုတည်ဆောင်လာသောကံကြမ္မာနမိတ်ကြပါတယ်ဒီနမိတ်ကကြတော့အင်မတန်ကောင်းသောနမိတ်ဖြစ်ပါတယ်အဲ့တော့အခြေရဲ့အတွက်ကံတရာကောင်းမှုရှိတယ်အခြေရဲ့နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရဖို့ရှိတယ်အဲ့တော့ချစ်သူနဲ့အဆင်မပြေတဲ့ဗုဒ္ဓဘုရားသမီးတွေဆိုရင်ချစ်သူနဲ့ပြန်ပြီးတော့အဆင်ပြေမှုတွေကြုံရတတ်တယ်အိမ်တော်ရဲ့တွေနဲ့ပတ်သက်ရင်တော့အဆင်ပြေမှုတွေကြုံတတ်ပါကိုယ့်ရဲ့ဇနီးမယားကိုယ့်ရဲ့လင်ယောက်ျားခင်မွန်းတွေသတင်းကောင်းကြားရခြင်းဝမ်းမြောက်ဝမ်းသာဖြစ်ရခြင်းအောင်မြင်မှုရခြင်းမဟုတ်ချကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဗုဒ္ဓဘုရားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အပြာရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်။အပြာရောင်လေးတွေကောင်းတယ်အစိမ်းရောင်လေးတွေကောင်းတယ်။ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေ6စား4စုံ4စား6စုံစတဲ့နံပါတ်တွေကိုရှာပြီးတော့တို့ပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြဏန်နဲ့ပတ်သက်တဲ့ပန်းတွေအစာအသောက်တွေအသုံးဆောင်တွေအသီးနှံတွေ။တောက်ကြဏန်ဆိုတော့ကျွန်တော်တို့တပြေးပန်းရပါတယ်၊တစ်ခွာပန်းတွေပါလေလှူလဲရပါတယ်။နောက်တစ်သီးတွေပါလေလှူလို့ရတယ်၊တစ်တော်သီးတွေပါလေကတ်လို့ရတယ်၊တကြားတို့တီယိုစီတွေကတ်လို့ရပါတယ်။အဲ့ဒါဆိုရင်တော့ဗုဒ္ဓဘုရားသမီးတွေကျွံတွေ့ရတယ်မကောင်းတဲ့ကံတရာအញ្ញံကိုက်တွေပြည်ပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီမှာဖြစ်ပါလေနော်အခုတခါနာဆင်ရမှာကတော့ကြာသောပြည်သားမြညာပြဟောဆရာကြီးပဲဖြစ်ပါလေခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရှယ်ယာလေးလည်းလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြားလိုက်ပါလေခင်ဗျာကြာသောပြည်သားမြညာပြဖြစ်ပါလေဆက်လက်ပြီးတော့ကြာသောပြည်သားသမီးများအတွက်ဆက်ရှိရဲ့2လ2023ကနေပြီးတော့24ရဲ့2လ2023ထိတပတ်စာကာလမှာတွေ့ကြုံမဲ့ကံကြမ္မာဆုကောင်းများအတွက်ဒုက္ခကျေပွင်တေရောနမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နော်။ကဲခြားသာပရိသတ်သမီးများအတွက်လည်းတေရောကံ9ကပ်ပေါ့နော်3 4 5 6 9အကြလာပရိသတ်သမီးတွေရဲ့နံပါတ်1ကအလောက်ကိုင်းအလောက်ကိုင်းနဲ့ပတ်သက်ပြီးတော့ဤရက်နဲ့ဝေးနေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အလုံးနဲ့ပတ်သက်ပြီးတော့ဤရက်နဲ့ဝေးတယ်အလုံးနဲ့ပတ်သက်ပြီးတော့ကုညီပံဖို့ပေးမှုကိုမရတတ်ဘူးအလုံးကိစ္စအတွေ့သူတစ်ပါးကိုအာကိုနေတယ်ဆိုရင်ဂျာသာပရိသတ်သမီးတွေကအဲ့ဒီအကြံကိုလက်လျှော့လိုက်ပါသူများကိုအာကိုရမယ့်အချိန်မဟုတ်ပါဘူးကိုကိုတိုင်အာကိုရမယ့်အချိန်ကာလဖြစ်ပါတယ်ကိုယ့်ရဲ့အလုံးကိုင်းတွေကိုယ့်ရဲ့ခွင့်ရည်တွေခွင့်လန်းတွေကံတရာကောင်းဖို့အတွက်ဘသူဘသူမှမတာဝန်မရှိပါဘူးမကူညီရကောင်းလားလို့လည်းပဲစိတ်ထဲမှာဇနိုးဇနောင်းမဖြစ်ပါနဲ့နော်ဝင်းကြော်တဲ့အတန်မကြတော့ဘူးတဲ့။ဟုတ်ပါဘူး။ကြားပြီနော်။
အဲ့တော့ဘုရားသာဝတိသာသမီတွေအလောကန်ခွေးခွန်းလန်းနေရဒီကာလမှာခက်ခဲခက်ခဲရုန်းကန်တတဲ့အချိန်ကာလဖြစ်ပါတယ်ခက်ခဲတွေနဲ့ရင်ဆိုင်ပြီးတော့မှအလောကန်အောင်မြင်ဖို့စီတက်တဲ့အချိန်ကာလဖြစ်ပါတယ်ထူးခြားချက်ကတော့ဒီဘုရားသာဝတိသာသမီတွေအလောကန်နေအစဉ်ပြေဖို့အတွက်ဘသူတွေအကူအညီပေးမယ်ဆိုတဲ့လူတွေရတော့မှအကူအညီမပေးတော့တာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်မလို့အာကိုယ့်ရဲ့ဇွဲလုံးလဝရိယနဲ့ပဲစူးစမ်းအားထုတ်ပြီးတော့အောင်မြင်အောင်စူးစမ်းအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အကူအညီမရတတ်ဘူးအလုပ်အတွက်ခက်ခဲခက်ခဲရှင်သန်တတ်တယ်အလုပ်မှလည်းပဲစိတ်မောလူမောကြုံတွေ့ရတတ်ပါတယ်လက်ချေလုံကနေထွက်ကျင်သိပြောင်းကျင်သိတွေပေါ်ပေါက်တတ်ပါတယ်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ပူပင်တော့ကရပါတတ်တယ်စိတ်ညစ်ရတတ်တယ်ဆွေမျိုးသားချင်းအချင်းချင်းဆွေမျိုးအရင်းတွေဟာတစ္ဆာပေါက်ချင်းတွေကြုံရတတ်ပါတယ်ဆွေမျိုးသားချင်းအရင်းတွေကြောင့်ပူပင်တော့ကရပါတတ်ပါတယ်လူမှုရေးနဲ့ပတ်သက်ရင်တော့နည်းနည်းအတိုက်အခံလေးတွေနောက်ချက်လေးတွေဖြစ်တတ်ပြီမဲ့ပြန်ပြီးတော့အဆင်ပြေသွားတာမျိုးတွေဖြစ်တတ်ပါတယ်နော်ငွေကြေးနဲ့ပတ်သက်တဲ့ကန္တရမှာကြတော့ငွေကြေးနဲ့ပတ်သက်တဲ့ကန္တရမှာကြတော့အနာဂတ်မှာလာမယ့်အနာဂတ်မှာတော့ငွေကြေးနဲ့ပတ်သက်ပြီးတော့ကန္တရကောင်းခြင်းတွေအဆင်ပြေခြင်းတွေအောင်မြင်ခြင်းတွေကြုံတွေ့ရတတ်ပါကိုယ်ကပတ်သက်ကိစ္စတွေလုံးဆောင်နေတဲ့အချိန်မှာကိုယ့်ရဲ့စိတ်နေစိတ်ထားသည်စိတ်အားနဲ့လူအားနဲ့ဆိုရင်စိတ်အားယောနေနေတတ်ပါကိုယ်ကပတ်သက်သွားပြီးတော့အကူအညီတောင်းမယ်ရတာကတေးကြပေါက်ရမယ်ဒါမဲ့ကိုယ့်ရဲ့စိတ်ထဲမှာမတောင်းခြင်းတလို့လို့ဖြစ်နေတတ်ရမှာရပါမလားဇနိုးသနောင်းဖြစ်နေတတ်အဲ့တော့အရေးကြီးတာကတော့ဒီကြာသာပတိသာသမီတွေကငွေကြေးနဲ့ပတ်သက်တဲ့ကံတနာမှာကြတော့စိတ်မညစ်ဘဲနဲ့စိတ်တတ်မကြဘဲနဲ့ကြိုးစားအားထုတ်တဲ့နဲ့လို့အကြံပေးချင်ပါတယ်နော်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဒုချောင်းနမိတ်ဒီအင်မတမကောင်းမွန်တဲ့ကံတနာဖြစ်ပါတယ်။ဒါကြောင့်ကျမ်းမာရေးအတွက်အဲညံ့နေတာတွေခိုက်နေတာတွေဆိုရင်ကျမ်းမာရေးတွေပြန်လည်ပြီးတော့ကောင်းမွန်သွားဖို့ရှိပါတယ်။အထူးအဖြစ်ပြည်ပနိုင်ငံသားတိုင်းပြည်တွေမှာစေဝါကူသားဖို့ကြိုးစားအားထုတ်နေတဲ့ကြာသာပတိသာသမီတွေဆိုရင်ဧကံမုတ်ချယောဂာနဲ့ဈေးတူခြင်းတွေဖြစ်တတ်ပါတယ်။ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊စာမွေးပြည့်စုံခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ဒီမှာမှစိတ်နှလုံးအေးချမ်းသာရပြီးတော့အောင်မြင်မှုရတတ်တယ်။နောက်ခြေအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကျားသာပတိသားသမီးတွေရဲ့အခြေအိမ်တော်ကြီးကံတရာကတော့ခွပလာကိုလုံးနမိတ်ပေါ့နော်။ခွပလာကိုလုံးဆိုတာဒီမှာမှကောင်းသောနမိတ်ဖြစ်ပါတယ်။ကံတရာကောင်းသောနမိတ်ဖြစ်ပါတယ်။စိတ်ချမ်းသာရခြင်း၊စိတ်ပျော်ရွှင်ရခြင်းအဓိကတော့ကိုယ်နဲ့ကိုယ့်ချစ်သူနဲ့ကိုယ်နဲ့ကိုယ့်ယောက်ျားနဲ့ကိုယ်နဲ့ကိုယ့်အိမ်တော်ဘက်နဲ့အတူတကွလက်တွဲပြီးတော့လုပ်ငန်းဆောင်တာတွေစီးပွားရေးတွေစတင်ရတတ်ပါတယ်စတဲ့အခါမှာလည်းပဲတိတိတသာထူးထူးခြားခြားအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဂျာသာပတိသားသမီးတွေတော့အကျိုးပေးတဲ့ခံကောင်းတဲ့အကြောင်းကတော့အဖြူရောင်နဲ့ညီညူရောင်နဲ့ကောင်းပါတယ်အဖြူရောင်ကောင်းတယ်ညီညူရောင်ကောင်းတယ်ကြက်သွေးရောင်ပေါ့နော်နောက်ထီထိုးတာတွေကံသမဲတူတာတွေဝါသနာပါတဲ့မိတ်ဆွေတွေနှစ်စာသုံးစုံသုံးစာနှစ်စုံဆိုရတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါလက်ဆောင်ပြောချင်းကိုတော့မြတ်ကြီးကိုကျွန်တော်တို့တင်းလာနန်းနဲ့ပတ်သက်တဲ့အစာအသောက်တွေပန်းတွေအသီးအနှံတွေတနင်္လာနံဆိုတော့ကန်းကော်ညွန့်တို့ကန်းကော်ပန်းတွေရပါတယ်ကန်းနမပန်းတွေပါလိရပါတယ်နောက်ကြာတန်ချက်လူလို့ရတယ်ကော်ဖီလို့ကိတ်မုံတို့ပေါ့နော်တခုမဟုတ်တခုကတ်လူပူတော့ပြောဆူတောင်းမှာကြာသာပရိသသမီးတွေကြုံတွေ့ရတဲ့မကောင်းတဲ့ကံတာအညံ့ခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရစံတာရရှိသွားစီမှာဖြစ်ပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့ကြာသားမိများအတွက်ဟောတဲ့ညီလေးဖြစ်ပါတယ်ခင်ဗျာခုနကမှာတောက်ကြသားသမီးတွေအတွက်နံပါတ်1ကအလုတ်ကန်နဲ့ပတ်သက်တယ်အလုတ်ကန်နဲ့ပတ်သက်တဲ့နမိတ်ကတော့ဒုတ်ဆယ်ချောင်းနမိတ်ပေါ့နော်ဒုတ်ဆယ်ချောင်းနမိတ်ကတော့လူတစ်ယောက်ကအိမ်မှာများပြားလာဆိုတော့အိမ်မှာလေးလံနေတဲ့ဒုတ်ချောင်းတွေကိုထမ်းပြီးတော့ခီးနှင်နေရတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးတွေကဒီအချိန်မှာစိတ်မောလူမောဂျုံဝတ်တတ်တယ်အလုတ်ပင်မန်းတဲ့တန်ကိုဂျုံဝတ်တတ်ပါတယ်အလုံးမှာတာဝန်တွေဝိတရားတွေအင်မတန်မှများပြားတတ်ပါတယ်သူတစ်ပါးရဲ့တာဝန်တွေကိုပါရောပြီးတော့ခံရရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါမဲ့ပန်းနဲ့ကိုယ့်ရဲ့ဇွဲလုံးလဝိတရားနဲ့တရွေ့ရွေ့တွားနေတဲ့ကိုယ့်ရဲ့ဝိတရားတရားကြောင့်အဲ့ဒီအလုံးကင်ခွင့်ရင်ခွင့်လန်းနေရတော့ဟောကိုယ့်အတွက်ဤဒီကိုရင်းပေါ့နော်အသာလေးပဲအနိုင်ယူနိုင်မဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့တောက်ချသားသမီးတွေကအလုံးနဲ့ပတ်သက်ပြီးတော့ပင်ပန်းမယ်ဒါပေမဲ့အောင်မြင်မယ်တောက်ချသားသမီးတွေရဲ့အခွင့်အလုံးနဲ့ပတ်သက်ပြီးတော့အဓိကတော့သူများရဲ့တာဝန်တွေပါရောပြီးတော့ထမ်းရွက်နေရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။အဲကိုပိုင်စီးပွားရေးလုပ်နေတဲ့လူတွေဆိုရင်လည်းကိုလက်ချီလုပ်နေတဲ့စီးပွားရေးနဲ့ကိုယ့်ရဲ့နှလုံးသားနဲ့တထထဲမကြတာမျိုးတွေဖြစ်တတ်ပါတယ်။ကိုတော်ကလက်ချီကုံသွန်ဆိုင်ဖွင့်ထားတယ်။ကုံသွန်ဆိုင်ဖွင့်နေဖွင့်နေတိုင်းကုံသွန်ဆိုင်ကြီးကိုစိတ်ကုံလာတာတို့။နော်ကိုကကိုလက်ချီလုပ်နေတဲ့အလုပ်ကိုကိုကညင်းငွေလာတာမျိုးတွေဖြစ်တတ်ပါတယ်။နော်ငါးတယောက်တည်းငါအကုန်လုံးကိုလိုက်ပြီးတော့တော်ဝင်ယူနေရပါလားလုံဆောင်နေရပါလားအဲ့ဒါမျိုးစိတ်ကုံတာတို့ညီးငွေတာတို့အဲ့ဒါမျိုးတွေဖြစ်တတ်တယ်တဲ့ဒါပေမဲ့အောင်မြင်မှုတော့ရတတ်တယ်ဘာကြောင့်အောင်မြင်မှာလဲဆိုတော့သူ့ရဲ့ဇွဲကောင်းခြင်းသူ့ရဲ့အနုန္တာခံတတ်တဲ့စိတ်သူ့ရဲ့အပင်ပန်းခံတတ်တဲ့စိတ်တွေကြောင့်အောင်မြင်မှုရတတ်ပါတယ်ဆိုမျိုးသားချင်းနဲ့ပတ်သက်ရင်တော့စိတ်နှလုံးချမ်းမြေ့ရမယ်ကြော်ရွှင်ရမယ်နောက်လူမှုရေးနဲ့ပတ်သက်ပြီးတော့အတိုက်အခံအနောက်ချက်တွေမရှိဘူးလူချစ်လူခင်များမယ်ပေါင်းသင်းဆက်ဆံရေးတွေအဆင်ပြေ
ဒါငွေကြေးနဲ့ပတ်သက်တဲ့ကန္တရာမှာကြတော့နှလုံးသားမှာဓာတ်ဆိုင်နေတဲ့နမိတ်စိတ်ညင်ရတတ်တယ်။ပဒံရှိလဲစိတ်ညင်နေရတတ်တယ်။ပဒံမရှိတာမဟုတ်ရှိရှိနေကိုစိတ်ညင်နေရတတ်တယ်။အဲ့တော့ငွေကြေးကိုအကြောင်းပြုပြီးတော့စိတ်ညင်ရတတ်တယ်တဲ့။အဲ့တော့စိတ်ညင်စရာတွေမလုံးနဲ့ပေါ့။ဒါပဒံအစိမ့်မပြေတာမဟုတ်ပြေတယ်။မရတာမဟုတ်ရတယ်။ပဒံမရှိတာမဟုတ်ရှိတယ်။နောက်ကြသားသမီးတွေကငွေကြေးနဲ့ပတ်သက်ရင်တေချာပေါင်းအစဉ်ပြေတယ်။ဒါပေမဲ့အလိုလိုနေနေကိုပဒံနဲ့ပတ်သက်ပြီးတော့စိတ်ညင်နေရတတ်တယ်။ပဇံကိစ္စကိုအကြောင်းပြုပြီးတော့စိတ်မောတူမောဖြစ်ရတဲ့တဲ့အဲ့တော့ထူးတော့ထူးစမ်းနော်ရှိရှိနဲ့စိတ်ညင်ရတယ်တဲ့အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်နော်ခွဲပလာနှလုံးနဲ့ခွဲပလာနှလုံးဆိုတာအင်မတန်မှကောင်းသောနှမိတ်ကြပါတယ်ကျမ်းမာရေးအတွက်ဆိုရင်နော်တောကြသားသမီးတွေကစိတ်ပူစရာမရှိဘူးကျမ်းမာရေးကံတာကောင်းပါတယ်ဒါတော့ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအောင်မြင်မှုရမယ်အချိန်ကာလဖြစ်ပါတယ်စာမွက်ပြေဖို့ကြိုးစားနေတဲ့တောကြသားသမီးတွေသင်တန်းတက်ဖို့ကြိုးစားနေတဲ့တောကြသားသမီးတွေရာမိဘအကြီးအကဲတွေရဲ့ကူညီပံ့ပိုးပေးမှုကြောင့်ပညာရေးကိစ္စသင်တန်းကိစ္စတွေမှာအောင်မြင်ရတတ်ပါတယ်အခြေရေးအိမ်တော်ရင်းနဲ့ပတ်သက်ရင်တော့ခွဲဖလားဆယ်လုံးနဲ့ခွဲဖလားဆယ်လုံးမှာကြတော့ဒီမှာယောက်ျားနဲ့မိန်းမနဲ့ကလေးတွေနဲ့ကြော်ရွှင်နေတဲ့ကကုံနေတဲ့စိတ်ချမ်းသာနေတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်အဲ့တော့အခြေရေးမှာကံတာတာကောင်းတယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတယ်ချစ်သူနဲ့ပေါင်းဖော်ပေါင်းဖက်ရတာမျိုးတွေကြုံရတတ်တယ်မိသားစုစုံတည်ရတာမျိုးတွေကြုံတွေ့ရတတ်တယ်ဝေးကွာနေတဲ့မိသားစုတွေပြန်လည်းစုံတွေ့ရတတ်တယ်ကွဲမလို့လို့ဖြစ်နေတဲ့အခြေအနေတွေကွဲမလို့လို့ဖြစ်နေတဲ့အိမ်တော်ရေးတွေအလိုလိုနေနဲ့ပြန်လည်ပြီးတော့အသိမြတ်သွားဖို့ရှိပါတယ်နော်ဒါတော့တောင်းကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အရာကတော့အနဲ့ရောင်ကောင်းတယ်နော်အဲ့တော့အနဲ့ရောင်ဝတ်ပါအနဲ့ရောင်ဆောင်ပါနောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တောင်းကြသားသမီးတွေဆိုရင်အပူကနန်းပါတယ်ခုနှစ်အပူပေါ့နော်ခုနှစ်တွေပူးနေတဲ့ကနန်းခုနှစ်အစားခုနှစ်အစုံခုနှစ်အပူသုံးညာအပူသုံးညာအပူခုနှစ်အပူတွေထိုးပါရသော်ပြားခြင်းကိုတော့မြတ်ကြီးကိုစနေနာနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသုံးဆောင်နေပြောနှင်းစီပန်းရတယ်ဒံပေါက်တွေပါလေရတယ်နှုတ်ထမင်းတွေပါလေကတ်လို့ရတယ်နှုတ်သွန်းတွေပါလေကတ်လို့ရတယ်နှုတ်ဆံပြုတ်တွေပါလေကတ်လို့ပူဇော်လို့ရပါတယ်เนาะအဲ့ဒါဆိုရင်တော့ဒါကိုယ့်ရဲ့မကောင်းတဲ့ကံတရာအညာအကိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်เนาะအခုတခါဆက်လက်နားဆင်ရမှာကတော့စတေတောင်းကြီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြာပါဦးခင်ဗျာကြည့်ဆက်လက်ပြီးတော့စနေသားသမီးများအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်စနေသားသမီးတွေအတွက်လည်းတေတော်ကခုနှစ်ကတ်ချပြီးတော့ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်1 2 3 4 5 6 9နမတေကအလုံးနဲ့ပတ်သက်ရင်တော့ဓာပိယမနမိတ်ကြတယ်ဓာပိယမနမိတ်ကကြတော့အိမနာမကောင်းသောကံတာမျိုးရှိပါတယ်အဲ့တော့ကျွန်တော်တို့ရဲ့စနေသားသမီးတွေအလုံးမှာကံတာကောင်းမှုရှိပါတယ်အလုံးမှာအဆင်ပြေမှုရှိပါတယ်အဲ့တော့ဒီကာလတွေမှာထူးခြားချက်တွေတော့ရှိပါတယ်အဲ့ဒီထူးခြားချက်တွေကတော့ဘာကြုံတတ်တယ်လဲဆိုတော့စနေသားသမီးတွေရဲ့အလုံးထဲမှာဝန်ထမ်းတွေဆိုရင်လည်းဝန်ထမ်းအလျောက်ပေါ့နော်ကုမ္ပဏီဝန်ထမ်းတွေဆိုရင်လည်းကုမ္ပဏီဝန်ထမ်းအလျောက်ကိုအားကိုရတဲ့ကိုယုံကြည်ရတဲ့ကိုလေးစားရတဲ့အထက်လူကြီးပြောင်းရွှေ့သွားတာမျိုးတွေတွန်းရတယ်ပါလေ။ကိုအဲ့ဒီလူကြီးကိုအားကိုနေတာအဲ့လူကြီးကတခြားကိုပြောင်းသွား။ပြောင်းသွားတော့ကို့မှာအားငယ်တာပေါ့ဗျာ။အားငယ်တော့ကိုအားကိုနေရတဲ့အထက်လူကြီးမရှိတော့ကို့မှာအားငယ်ရတာ။အဲ့ဒါမျိုးပြဿနာဖြစ်တတ်ပါလေ။နောက်ဝန်ထမ်းနေဆိုရင်လည်းပဲကိုအားကိုနေရတဲ့အထက်လူကြီးကရုပ်တရက်မမျော်လင့်မနဲ့အခြားနေရာကိုပြောင်းရွှေ့သွားတာတို့အလုတ်ထွက်သွားတာတို့အဲ့ဒါမျိုးတွေဖြစ်တော့ကို့မှာအားငယ်ရတာ။နောက်တစ်ခုကကိုပိုင်စီးပွားရေးလုပ်ငန်းလုပ်နေတဲ့စနေသားသမီးတွေမှာကိုပိုင်လုပ်ငန်းလုပ်နေတဲ့လူတွေမပြောဘူးစက်တူရှယ်ယာလုပ်ငန်းလုပ်နေတယ်ရှယ်ယာရှင်ပေါ့နော်ရှယ်ယာလုပ်နေတဲ့စနေသားသမီးတွေမှာရှယ်ယာရှင်တွေကခွဲထွက်သွားတာမျိုးတွေဖြစ်တတ်တယ်အဲ့တော့ဒီအချိန်မှာဘာလဲဆိုတော့စနေသားသမီးတွေကအလုပ်အကိုင်တွေနဲ့ပတ်သက်ပြီးတော့အထူးအကြံပေးချင်တာကတော့အဲကိုအားကိုတာပိုကောင်းပါလေသူများကိုတိတ်ပြီးတော့မမိတွယ်ပါနဲ့နော်အာသူများကကိုမဟုတ်ပါဘူးကိုကကိုပါပဲအဲဆရာသမားရှိတော့လဲဆရာသမားရှိတယ်လည်းရောမရှိတော့လဲမရှိတယ်လည်းရောကိုကကိုရက်တည်နိုင်အောင်ကြိုးစားတာပို့ပြီးတော့ကောင်းပါတယ်အဲ့တော့ပြောချင်တာကတော့စနေသားသမီးတွေရဲ့ကံတာကောင်းမှုရှိတယ်အလုပ်ကိုင်းတွေအကြံစီတွေစိတ်ကူးတွေကြီးရွက်ချက်တွေအောင်မြင်မှုရှိမယ်ကိုချစ်ခင်လေးစားတဲ့အထက်လူကြီးတွေဆရာသမားတွေနဲ့ရုပ်တရက်မမျော်လင့်မနဲ့ခွဲခွာသွားတာမျိုးတွေဖြစ်တတ်ပါလေကိုကခွဲရတာမဟုတ်ပါဘူးသူတို့ကခွဲခွာသွားတာမျိုးတွေဖြစ်တတ်ပါနောက်ကိုရှယ်ယာအစုဝိုင်းစုစောင်းပြီးတော့စုပေါင်းပြီးတော့တိဆောက်ထားတဲ့လုပ်ငန်းတွေမှာရှယ်ယာရှင်တွေကပြန်လည်ပြီးတော့နှုတ်ထွက်တာမျိုးတွေဖြစ်တတ်ပါတယ်။ကိုယ့်အကူဆက်လက်ပြီးတော့ရည်တည်မယ်ဆိုရင်အောင်မြင်မလားဆိုရင်တော့ data ပေါင်းအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်သွားတယ်။နောက်ဆွေ
တမျိုးသားချင်းတွေနဲ့ပတ်သက်ရောကံကြမ္မာလှဲ့ပိနဲ့ကံကြမ္မာလှဲ့ပိဆိုတာကောင်းသောအပြောင်းလဲဖြစ်ခြင်းပေါ့နော်မိသားစုကဏ္ဍတွေဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရတတ်ပါတယ်လူမှုရေးနဲ့ပတ်သက်ရောကျေပွင်လေးပွင်နမိတ်တိစနေသားသမီးတွေအတွက်လူချစ်လူခင်များမဲ့အချိန်ကာလပါနော်မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရမယ်ကံတတာကောင်းမယ်လူမှုရေးအတိုက်အခိုက်တွေစိုးစင်းမှစိုးစင်းမြမရှိပါဘူးနောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကတော့ကျေပွင်၃ပွင့်ဆိုတာကတိကျောက်စာတင်ရတဲ့တန်ကြမ္မာဆိုတော့ရုပ်ငွေကြေးနဲ့ပတ်သက်တော့တော်တော်ကောင်းပါစနေသားသမီးတွေကငွေကန်ကောင်းတယ်လို့ပြောရမှာဖြစ်တယ်ပေါ့နော်ငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေဒီကတော့မှရုပ်တရက်မမျော်လင့်မနဲ့ထီပေါက်တတ်တယ်ရုပ်တရက်မမျော်လင့်မနဲ့ငွေဆုလိုက်ပြန်လိုက်ဝင်ကြီးနေရှိတတ်တယ်ရုပ်တရက်မမျော်လင့်မနဲ့အမွေရတယ်လို့မျိုးငွေတွေဝင်လာတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်ကျမကြီးနဲ့ပတ်သက်ရင်တော့ထူးထူးခြားခြားအញ្ញံကိုင်းကြည်ကြည်မာမာမရှိပါဘူးကျမကြီးကံတာကောင်းပါအပြင်တိုင်းနဲ့ပတ်သက်တဲ့ဂီတာတွေစာမွေးပြေဆိုခြင်းနဲ့ပတ်သက်တဲ့ဂီတာတွေမှာကြတော့အခက်အခဲလေးတွေကြုံရတတ်တယ်။ရုပ်ရည်မမျော်လင့်မနဲ့နှောင့်နှေးခြင်း၊ကြံ့ကြခြင်းကြုံတတ်တယ်။ပြဿနာအဖြစ်ဝင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါစာမွေးပြေဖို့ကြိုးစားနေတဲ့သင်တန်းတက်ဖို့ကြိုးစားနေတဲ့စနေသားသမီးတွေဆိုရင်တော့အထူးဂရုစိုက်ပြီးတော့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ပြင်တိုင်းနဲ့ပတ်သက်တဲ့ဂီတာတွေသင်တန်းနဲ့ပတ်သက်တဲ့ဂီတာတွေအဲကတော့နည်းနည်းသတိထားပြီးတော့လုပ်တင်တယ်ပေါ့နော်။နောက်အခြေအနေနဲ့ပတ်သက်ရင်တော့ The Empire Empire ဆိုတာကတော့ဟိုပါဘယ်နော် Acrid ကကြာတယ် Acrid ဆိုတော့အာကိုကတော့အဆင်ပြေတယ်ပေါ့ဗျာလူကြီးမိဘတွေကိုအကြောင်းပြုပြီးတော့အခြေအနေမှာအဆင်မပြေဖြစ်တတ်တယ်အိမ်တော်ကြီးမှာအဆင်မပြေဖြစ်တတ်ပါတယ်ခိုင်လေးတဲ့ Viber နေမိပါနော်အမှုပညာအကြောင်းသိခြင်း Viber မိပါအဲ့တော့အခြေအနေနဲ့ပတ်သက်ရင်ချစ်သူနှစ်ယောက်အဆင်ပြေတယ်တော်တော်နှစ်ဖက်မိဘတွေအကြောင်းအခြေအနေမှာအဆင်မပြေဖြစ်တတ်တယ်အိမ်တော်တွေလည်းပဲဒီတိုင်းပါပဲရောက်ခမကိုအကြောင်းပြုပြီးတော့အစင်မပြေတာတို့မိဘကိုအကြောင်းပြုပြီးတော့အစင်မပြေတာတို့အဲ့ဒါမျိုးလေးတွေတော့ကြုံရတတ်ပါတယ်အဲ့ဒါလေးတွေတော့အထူးသတိထားသင့်ပါတယ်နော်အဲ့တော့စနေသားသမီးတွေရဲ့အကျိုးပေးတဲ့ကံကောင်းတဲ့အရာနဲ့အနီရောင်ကောင်းပါတယ်အနီရဲရဲတွေကောင်းတယ်စနေသားသမီးတွေကအနီရောင်အနီရဲရဲအကျိုးပေးတယ်နော်အဲ့ဒါကံကောင်းတဲ့အရာပါပဲနောက်ထီထိုးတဲ့ဝါသနာပါတဲ့မိတ်ဆွေတွေတစ်အစာတစ်ဆုံးတို့တစ်ကနန်းများများပါတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါရသော်ပြချင်းကိုရောမြတ်ကြီးကိုတနင်္ဂနွေနံနဲ့ပတ်သက်တဲ့ဘန်းအုံဒီစိတ်ခုနှစ်စိတ်အုံညုံအုံဘန်းအုံတို့ခေါက်ဆွဲအဲ့ဒါလေးတွေကတ်လူပူတော်ပြောဆူတောင်းမှာအញ្ញံခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်၁၈ရက်၂လ2023မှ၂၄ရက်၂လ2023ဒီအပတ်စဉ်ဟောပြောပေးနေကြဒုက္ခကျေပွင့်တရတော်ဟောသံအစီအစဉ်ဟောပေးကြတာဖြစ်ပါတယ်အားလုံးသောကျွန်တော်ရဲ့မိတ်ဆွေခုနှစ်ရက်သားသမီးအပေါင်းကိုယ်ချမ်းမာခြင်းသိချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လောရဆန္ဒလောရင်ဆန္ဒတလုံးတစ်ပါးလည်းရရှိနိုင်ကြပါစေလို့အားလုံးကိုဆုတောင်းမြတ်တာပို့သပေးလိုက်ရပါတယ်နော်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel အားဆိုရင်ဒီဟောမြတ်ကိုပူဇော်ပြီးပြန်ဆက်ပေးတဲ့ channel ပဲ။ဒါကတော့ကျွန်တော်ရဲ့ channel ဒီမှာနောက်နေ့ဟောကားများအမြဲတမ်းဆင်နေတဲ့အတွက်လည်းမိသားစုအားလုံးကိုတော်တော်များများဆက်လုပ်ဖို့ပြင်ပလုပ်နေကြပါတယ်။ခမောခြေဆောင်နာလောကအဲ့ဒါဝင်ပြပြစင်္ဃာသသဝါဒဘုဘောကနေဝိညာဏထိပ်တည်ရှိခုနပါမြားစွာလုံးစုံဘုံစုံတည်းဖြစ်တဲ့မြားဝင်ရကိုအမြားကိုဒုပေးလို့ဒီကုသရာကိုညောက်ပါအမြားကြရဖြစ်စေတော့ဘောတော်တဲ့ရေပန်းတို့ဒီလာသူရတဲ့တည်မှုဒီစေတော့ကျွန်တော်ကယူကြည့်ကြည့်အပြင်ကြတော့ပိတ်တာပေါင်းသွားတော့ကောကျွန်တော်ရှင်းဖို့ရှင်းဖို့ကကျေပေါ်ပေါင်းမြတ်သာဘောပေါင်းမြတ်သာကတော်ဆက်ခဲ့ပြီးတော့မိခင်ဖခင်ပေါင်းမြတ်လာကောင်းရှိပေါ်ပေါင်းမြတ်သာကတော်ဆက်ပြီးတော့ဘုချွတ်မလို့တော်ဆွေတော်မျိုးတော်ပေါင်းမြတ်လာကောင်းရှိပေါ်သာကျွန်တော်ဆရာသခင်ပေါင်းမြတ်လာကောင်းရှိပေါ်သာကျွန်တော်တို့ပဋ္ဌာန်းဆက်ရှိခဲ့ပြီးတော့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်ပေါင်းမြတ်လာကောင်းရှိပေါ်သာကျွန်တော်ဘုချွတ်မလို့တော်ဆွေတော်မျိုးတော်ပေါင်းမြတ်လာကောင်းအကျွန်တော်တို့ကထောက်ထားကြရတဲ့ဆရာအမြတ်ကုသိုလ်ပေးလို့ပါဤတာတုံးညမောင်းမှာခေါ်တော်မူကြပါခင်ဗျာအားလုံးကြရမြာအမြတ်အမြတ်အမြတ်ယူတော်မူကြပါဘုလုံးသာဓုသာဓုသာဓုအားလုံးကြရမြာအမြအမြအမြအယူတော်မူရပါကုန်လောသာဓုသာဓုသာဓုအားလုံးကြရမြာအမြအမြအမြအယူတော်မူရပါကုန်လောသာဓုသာဓုသာဓုအမြကြရဖြစ်အားလုံးကိုစက်နေပါကျမ်းမာကြရချမ်းသာကြရဖြစ်ကြပါစေတော့အနည်းခတ်သိင်းဘေးခတ်သိင်းကင်းကျင်းကြပါစေ